ကျူပိတ္တကြီးစက်တိမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေ။ယခု2021ဇန်နဝါရီလပထမလရဲ့နှစ်လယ်လလယ်ဇန်နဝါရီလ14ရက်ကနေ20ရက်ကြာမှာရာသီဇဝင်းတို့ရဲ့ပြောင်းလဲဖြစ်ပေါ်နေတဲ့ဂျူနတ်ခတ်ဆိုင်ရာတွေနဲ့မိမိတို့ရဲ့ရာသီလိုက်ကံကြမ္မာတွေကိုပြောပြမှာဖြစ်ပါတယ်။ဗိဇာရာသီဘွားတွေရဲ့အကန့်တရားပြောပြပါမယ်။ဗိဇာရာသီဘွားတွေဆိုတာအောက်တိုဘာ24နဲ့နိုဝင်ဘာ22ကြားမှာမွေးဖွားတဲ့လူတွေဖြစ်ပါတယ်။ဗိဇာရာသီဘွားတွေဟာအလုံနေရာဟောင်းတွေပြန်လည်ရရှိခြင်းအတိတ်တွေတိုးပွားလာခြင်းရွှေငွေတယ်လီဖုန်းစိန်ခံပစ္စည်းအဆောက်အဦရုံငန်းအတိတ်တွေရရှိခြင်းချစ်သူနဲ့အပြန်အလှန်အကူအညီအထောက်အပံ့တွေရရှိခြင်းအိမ်တော်ကြီးအိမ်တော်ရှင်တို့ရဲ့အတိုင်းဝိုင်းတွေကနေထောက်ပံ့ကူညီလက်ဆောင်ပေးခြင်းမိမိရဲ့ပညာရေးတွေကောင်းမွန်ပြီးရာထူးဂုဏ်သိက္ခာတွေတိုးတက်တဲ့အချိန်ရောင်းဝယ်ဖောက်ကားမှန်သမျှအမြတ်ဆုံးရရှိတဲ့အချိန်အိမ်ချမ်းမြေတိုက်ကားအရောင်းဝယ်တွေတွတ်တွတ်လက်လက်ထွက်မဲ့အချိန်ဝယ်ရင်လဲလွယ်လွယ်ဝယ်လို့နေရာကောင်းရတဲ့အချိန်ပဲဖြစ်ပါတယ်အတိတ်တပံပြန်လဲမွေးဖွားရမယ့်လူကူတစ်စိတ်နာမည်စာချုပ်ခရီးစဉ်တွေအကုန်လုံးအောင်မြင်မှာပဲငွေကြေးတွေကတော့အဝင်အထွက်ကြားမဲ့အချိန်ဖြစ်တယ်ပုံမှန်ဝင်တဲ့အပြင်တစ်ဖက်ကချင်းငွေစုငွေတွေရမယ်တစ်ဖက်မှာလဲဆက်စရာတွေကုန်စရာတွေအများကြီးရှိတယ်ဝင်တန်းရေးရအတိတ်တွေဝင်လာပြီးအဟောင်းတွေထွက်မဲ့အချိန်အဲ့တော့မိမိအနေနဲ့လောဘဒေါသတွေမကြီးဘဲနဲ့ဖြစ်ပေါ်လာတဲ့ကံတရားကိုအာကူပြီးလမ်းလျှောက်ပါကျမကြီးပြဿနာဘာမှမရှိတော့လေလက်ချောင်းခြေချောင်းရဲ့အကျော်ကြီးထိကြိုက်တန်ရာရတာလေးနည်းနည်းရှိတယ်မျက်စိနဲ့ပတ်သက်ပြီးမျက်မှန်လှုပ်ရတာတွေမျက်စိဆန်းတရတာတွေပေါ်ဘူးရှိတယ်လှုပ်လိုက်ပါပြဿနာမရှိပါစာချုပ်စာတမ်းကိစ္စတွေဒရိနဲ့တော့လှုပ်ဖို့လိုတယ်ပြဿနာမရှိတော့လေလိုအပ်တာတွေပူကုန်မှုရှိတယ်ပူပြီးတော့ကန်ကောင်းခြင်းနဲ့ဆိုရင်တော့ဖြိစာရသည်ဘွားတွေဟာရှားရောင်အဝါရောင်ကြီးပြားရောင်နတ်ပြားရောင်တွေဝစ်ဆင်းပြီးတော့နေ့တိုင်းနေ့တိုင်းဖျောင်းနိုင်တတိုင်းတက်တီးတစ်မျိုးမျိုးအကျော်တစ်မျိုးမျိုးလှူပေးပါပြီးတာနဲ့ခုံတော်ကူပါအစလည်းအစုံရွတ်ပြီးပရိတပတ်ရအောင်စိတ်မေတ္တာတုံရွတ်ပါထီထိုးခြင်းနဲ့ဆိုရင်တော့43အတွဲ34အတွဲရှေ့နှလုံးထားပြီးတော့ဈာပြင်ဆွဲညာရပလက်ရောက်အခရာတွေနဲ့တွဲပြီးမွေးနေ့မှာထိုးပေးပါအားလုံးသောဖြိုးပိဒတ်ကြီးဘေးရန်အန္တရာယ်တွေကင်းပြီးနှစ်သစ်မင်္ဂလာနဲ့အတူကျက်တည်မင်္ဂလာပေါင်းနဲ့ချမ်းသာခြင်းကျမ်းမာခြင်းကံကောင်းခြင်းထီပေါခြင်းနိဗ္ဗာန်ရခြင်းဖြစ်ပါစေအောင်စီရတုတပ်ပမင်္ဂလာပါဗျာ